မင်္ဂလာပါကျွန်တော်ဒီချိန်ကြည့်နေပြီးတော့ပြန်နေကြည့်ဆိုလိုက်ပါတယ်ဒီဗီဒီယိုသင်သားလေးကတော့ကျွန်တော် Adobe Premiere မှာကျွန်တော်အတန် line နဲ့ဗီဒီယို line နဲ့ပေါ့နော်တစ်ထပ်တည်းကြာအောင်ဘယ်လိုမျိုးလုပ်မှာလဲဥပမာအနေနဲ့ကျွန်တော်တို့ကင်မရာနဲ့လည်းရိုက်ထားတယ်နောက်ပြီးတော့ကျွန်တော်ဒီမှာ OBS နဲ့လည်းကျွန်တော်အတန်ဖိုင်ထားတယ်ပေါ့နော် screen record လည်းလုပ်ထားတယ်အဲ့ဒါကိုမှလာပြီးတော့ဘယ်လိုမျိုးပေါင်းရမလဲပေါ့နော်ပြောမှဆိုရင်ဒီကင်မရာလေးကရုပ်နဲ့ကျွန်တော် OBS ကအတန်နဲ့ဒီ screen record နဲ့ညှိအောင်ကိုက်အောင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ခဲ့ပြီးမှဖြစ်ပါတယ်ဒါဆိုရင်ဒီဗီဒီယိုမှာဘယ်လိုမျိုးလုပ်လဲဆိုတော့ကျွန်တော်တို့ကြည့်အောင် Okay ဒါဆိုရင်ကျွန်တော်တို့ကြည့်လိုက်အောင် Okay ကျွန်တော်တို့ Adobe Premiere ထဲမှာပေါ့နော်ကျွန်တော်ဒီမှာ file ရှိမယ်တစ်ခုကတော့ကျွန်တော်ကင်မရာနဲ့ရိုက်ထားတဲ့ရုပ်ပေါ့နော်ဒီထဲမှာဆိုရင်ကျွန်တော်တို့ file ကိုတွေ့လိမ့်မယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ကင်မရာနဲ့ရိုက်လာတဲ့ရုပ်ပေါ့နော်ပြီးတော့ကျွန်တော်ဒီ OBS ကအတန်ဖန်ထားတဲ့ file ရှိမယ်အတန်နဲ့နောက်ပြီးတော့ screen recorder လောက်ထားတဲ့ဟာပေါ့နော်ဒီထဲကနေဒီတစ်ခုကိုကျွန်တော်တို့လာပေါင်းမှာဖြစ်ပါတယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီပေါင်းတဲ့နီးတဲ့ပုံမှန်ဆိုရင်ကျွန်တော်တို့ကလာပြီးတော့ကျွန်တော်တို့ရွှေ့လို့ရတယ်ဒါကတော့ကျွန်တော်တို့ရဲ့ပုံမှန်နီလန်ပေါ့နော်ဒီတစ်ခါတော့ကျွန်တော်တို့အဲ့လိုမျိုးလုပ်စရာမလိုတော့ဘဲနဲ့ကျွန်တော်တို့က click တစ်ချက်နှိပ်လိုက်တာနဲ့ပေါ့နော်ကျွန်တော်တို့တစ်ခါတည်းပဲသူက processing လုပ်သွားမယ်ပြီးတာနဲ့တစ်ခါတည်းပဲတန်းပြီးတော့ synchronize လုပ်သွားမယ်ပေါ့နော်တစ်ထပ်တည်းကြာအောင်လုပ်သွားလိမ့်မယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဘယ်လိုမျိုးလုပ်မလဲပေါ့နော်အဲ့ဆိုရင်ဒီအနောက်ကဟာကတော့ကျွန်တော်ဒါကင်မရာနဲ့တန်းဖြစ်တယ်Okay ဒီနေရာမှာဆိုရင်ကျွန်တော်တို့ကတခါကျရင်အစလည်းတူမှာမဟုတ်ဘူးပေါ့နော်ဒီကနေကင်မရာမှာစပြီးတော့ကျွန်တော်တို့ record လုပ်တယ်ပြီးတော့မှ OBS မှာလာလုပ်တယ်ကျွန်တော်တို့အမျိုးတခါလေကျရင်ကျွန်တော်တို့စတာမတူဘူးပေါ့နော်ကင်မရာမှာရင်စတယ်နောက်ပြီးတော့ OBS မှာလာပြီးတော့ start လုပ်တယ်အဲ့လိုမျိုးတွေပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကလာပြီးဆက်တဲ့ခါမှာစိတ်ပူစရာမလိုဘူးပေါ့နော်ပို့ပြီးတော့လွယ်ကူလာတယ် Okay အဲ့ဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးသွားမလဲဆိုတော့ဒီဒါကကြတော့လဲစတာကကြတော့လာပါကျွန်တော်အတန်ကတော့ဒီ mic ကအတန်နဲ့screen record နဲ့သွားတာပေါ့နော်ပို့ပြီးတော့လည်းကြည့်မယ်ပေါ့နော်လာပါကျွန်တော်ဒီဆိုင်ဒီအတန်နဲ့နောက်ပြီးတော့ဒီကရုပ်နဲ့အတန်နဲ့ကို synchronize လုပ်မှာပေါ့နော်တစ်ထပ်တည်းကြာအောင်မင်္ဂလာပါဒါကကင်မရာရဲ့အတန်ဖြစ်တဲ့အတွက်အတန်ကတော့ quality ကောင်းမှာမဟုတ်ဘူးပေါ့နော်မင်္ဂလာပါကျွန်တော်ဒီဆိုင်ကြည့်လို့နေပြီ Okay ဒီအတန်နဲ့ဒီအတန်ကိုထပ်အောင်လုပ်မယ်ဆိုရင်ကျွန်တော်ကဘယ်လိုမျိုးထပ်မယ်ပုံမှန်ကျွန်တော်နီလန်ကတော့ Okay ကျွန်တော်တို့နော်ဒီကယူလိုက်မယ်အစလေးကိုယူလိုက်မယ်ပြီးရင်ကျွန်တော်တို့နည်းနည်းလေးဆွဲတင်လိုက်မယ် Okay အောက်ဆွဲချလိုက်မယ်ပြီးရင်ကျွန်တော်တို့ဒီလိုတစ်ထပ်တည်းသွားတာပေါ့နော်ပုံမှန်ကျွန်တော်တို့လောက်ထားရှိတဲ့နီလန်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာလာပြီးတော့အစချင်းကိုကတ်တာပေါ့နော်ဒါဆိုရင်မင်္ဂလာပါကျွန်တော်ဒီဆိုင်ကြည့်လို့နေဒါလည်းရတယ်ဒါပေမဲ့တစ်ခါကျရင်ကျွန်တော်လုပ်တာအတန်ကမတဲ့တာမျိုးတွေဆိုရင်လုံးဝပြဿနာလေးတွေရှိနိုင်တယ်ပေါ့နော်နည်းနည်းလေးအတန်နဲ့ပါးစပ်နဲ့မတဲ့တာမျိုးတွေလွဲချော်တာမျိုးတွေရှိနိုင်တယ်အဲ့အတွက်ကြောင့်တခြားနီလန်နဲ့ကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဒီနီလန်လုပ်လိုက်ရသလိုတခြားနီလန်နဲ့လုပ်လိုက်ရတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကဒီနီလန်ကိုမသုံးတော့ဘဲနဲ့ပုံမှန်ကျွန်တော်တို့လုပ်နေတဲ့အားကိုမသုံးတော့ဘူးပေါ့နော်အရင်ဆုံးကတော့သူတို့ကိုဒီလိုမျိုးထပ်အပေါ်ရင်ဆိုဆွဲတင်လိုက်မယ်ပြီးတာနဲ့ဒါကိုအောက်ဆွဲချမယ်ဘာကြောင့်လဲဆိုဆွဲလိုက်အတန်တွေကထပ်သွားမှာဆိုလို့ပေါ့နော်ပြတ်သွားလိမ့်မယ်အဲဆိုရင်ဒီတာကိုသွားလိုက်မယ်ဒါမှမဟုတ်ကျွန်တော်ဒီလိုထားလိုက်ရတယ်နော်ဟိုအရှိတ်ဆုံးထားခြင်းလည်းရတယ်ဒါမှမဟုတ်ဒီအနောက်မှာထားခြင်းလည်းရတယ်အဓိကသူတို့နှစ်ခုကို select မှတ်ရမယ်ဒီနှစ်ခုကို select မှတ်လို့ပြီးပြီဆိုရင် right click ပြီးတာနဲ့ကြောဒီမှာပေါ့နော် synchronize ကိုကျွန်တော်တို့ကနှိပ်လိုက်မယ်နှိပ်ပြီဆိုရင်ပုံမှန်ကတော့ဒီ start တွေပေါ့နော် click start click and ပေါ့နော်ရှိမယ်အဲ့ကျွန်တော်တို့အဲ့ဒါတော့မယူဘူးပေါ့နော်သူကအဲ့ဒါလေးကိုယူလိုက်မယ်ဆိုသူကအစချင်းကိုပဲသွားပြီးတော့ထပ်တူကြအောင်လုပ်ပေးတာကျွန်တော်ဒီနေရာမှာ audio နဲ့သွားမှာအတန်တစ်ခုကိုတပြေးတည်းညီပိုကောင်းတာပေါ့နော်ဒါကကြတော့ video တစ်ခုနဲ့တစ်ခုနဲ့အတန်ညီမှကောင်းတယ်ကင်မရာရဲ့အတန်နဲ့ကျွန်တော် OBS မှာအတန်ဖိုင်ထားတဲ့အတန်တွေကတူနေရမယ်တူနေမှသူကအတန်တူချင်းကိုသူက synchronize ပေါ့နော်ထပ်တူကြအောင်သူကလုပ်ပြီးမှဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာ track 1မှာဆိုရင် track 1ကအတန်နဲ့ဒီအတန်နဲ့ပေါ့နော်အဲ့ဆို track 1ကိုကျွန်တော်ရွေးထားပေးလိုက်တယ်ပေါ့နော် track channel ကိုကျွန်တော်ရွေးလိုက်ပဲပြီးပြီဆိုရင်လည်းကျွန်တော် okay ကိုနှိပ်လိုက်မယ်ဒီမှာသူ processing လုပ်နေတယ်ကျွန်တော်ခဏလေးစောက်ပေးရမယ်ပေါ့နော်အဲ့ဆိုရင်စောက်ပြီးတာနဲ့သူကတစ်ခါတည်းပဲ synchronize လုပ်လိုက်မယ်ပေါ့နော်တစ်ထပ်တည်းကြာအောင်ဖြစ် Okay အဲ့ဒါဆိုကျွန်တော်ခဏလေးစောက်ပေးမယ်နော် Okay ဒါဆိုရင်ပြီးသွားပြီသူတစ်ခါလေးလုပ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာပုံနေတဲ့ဟာရှိမယ်ဒီနေရာမှာရှိမယ်ဒါဆိုရင်ကျွန်တော်တို့ကတစ်ထပ်တည်းကြာသွားပြီလုံးဝစိတ်ပူစရာမလိုတော့ဘူးလွဲသွားတာတွေပါစိတ်ပူစရာမလိုတော့ဘူးဟုတ်ပါပါကျွန်တော်ဒီဆိုင်ကြည့်လို့နေပြီးတော့ဖြစ်နေ Okay ပြီးပြီဆိုရင်ကျွန်တော်တို့အပေါ်အတန်ကလုံးဝ quality ပြည့်တဲ့အတန်ဖြစ်တဲ့အတွက်ကျွန်တော်ဒီအတန်ကိုပဲဖွင့်ထားမယ်ပေါ့နော်အဲ့ဒါဆိုအောက်ကကင်မရာအတန်ကိုပိတ်ထားလိုက်မယ်မင်္ဂလာပါကျွန်တော်ဒီဆိုင်ကြည့်လို့နေပြီးတော့ဖြစ်နေကြည့်လိုက်ပါတယ်ဒီဗီဒီယိုလေးလေးကတော့ Okay အဲ့ဆိုရင်ပြီးတာနဲ့ကျွန်တော်ဒီအတန်ကိုကျွန်တော် right click နှိပ်ပြီးတော့ M-link လုပ်လိုက်မယ်ပြီးရင် delete လုပ်လိုက်မယ်ပေါ့နော်ကင်မရာရဲ့အတန်ကိုမလိုချင်တော့ဖြစ်တဲ့အတွက်ကျွန်တော်ဖြတ်လိုက်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့တက်ထားလိုက်မယ်ပေါ့နော်သူရွှေ့လိုက်မယ်အဲ့ဆိုရင်ပြီးပြီကျွန်တော်ဒါအတန်နဲ့ရုပ်နဲ့လည်းညီပါပြီဘလို့သိနိုင်လဲဆိုတော့ကျွန်တော် FF control ကိုကျွန်တော်နည်းနည်း short လိုက်မယ်ကျွန်တော်ပြရတာကတော့ screen record လုပ်ထားတဲ့ video ပေါ့နော်အဲ့ဆိုကျွန်တော်က tutorial ပြန်သွားအောင်ဖြစ်တဲ့အတွက်ကျွန်တော်ပြင်ပြီးလုပ်အောင်ဖြစ်ပါတယ် host ပြန်လုပ်နေတဲ့ဟာကိုပေါ့ Okay မင်္ဂလာပါကျွန်တော်ဒီဆိုင်ကြည့်လို့နေပြီးတော့ပြင်နေကြည့်လိုက်ပါတယ်ဒီအဲ့ဆိုရင်ဒီမှာတစ်ခါတည်းပဲပေါ့နော်သူကပြောတာနဲ့တန်းပြီးတော့ညှိမှာပေါ့နော်ပါစက်နဲ့ပြောတာနဲ့ဒီ screen record လုပ်ထားတဲ့ဟာနဲ့တန်းပြီးတော့တူသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ synchronize လုပ်ပြီးဆိုရင်ဒါတော့ကျွန်တော်တို့ဆက်ပြီးတော့
edit သွားလို့ရပြီပေါ့နော်ဒီကသူတို့နှစ်ခုကိုမစခင်မှာတစ်ထပ်တည်းကြာအောင်အရင်ဆုံးလုပ်ပေးရမှာဖြစ်ပါတယ်โอเคဒီနည်းလမ်းကတော့အရန်လွယ်ပါတယ်ကျွန်တော်တို့ပုံမှန်လုပ်နေကြဟာကြတော့နည်းနည်းတော့ခက်တာပေါ့နော် live ရွှေ့နေရတဲ့တက်လေးယူနေရတဲ့အခုလိုမျိုးကျွန်တော်တို့ကနှစ်ခုကိုဆက်လက်မှတ်ပြီးတော့ right click နှိပ်ပြီးတော့ကျွန်တော်တို့ synchronize ကိုလုပ်ပြီးတော့ကျွန်တော်တို့ဒီ channel ရွေးပေးလိုက်ပြီးကျွန်တော်တို့ okay နေလိုက်တော့ဆိုတာနဲ့ processing ကိုပြီးအောင် stop ပေးလိုက်မယ်အဲဆိုရင်ကျွန်တော်တို့ပြီးဆိုတာနဲ့သူကတပြေးထပ်တူကျသွားပြီဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ synchronize လုပ်တဲ့နည်းပဲဖြစ်ပါတယ်ဟုတ်ကဲ့ဒီ tutorial ပြီးသွားတဲ့နောက်ပိုင်းမှာဆိုရင်ကျွန်တော်တို့ဒီကင်မရာကယုံနေပေါ့နော်နောက်ပြီး OBS ကအတန်နဲ့ screen record လောက်ထားတဲ့ဟာကိုကျွန်တော်တို့က synchronize ပေါ့နော်တစ်ထပ်တည်းကြအောင်လုပ်လို့ရသွားပြီလို့ပြောလင်းပါတယ်ဒါဆိုရင်ကျွန်တော်ဒီ tutorial ကိုကြိုက်တက်မယ်လို့ပြောလင်းပါတယ်နောက်ထပ် tutorial တစ်တွေကိုလည်းကျွန်တော်အနေနဲ့ဆက်သွားအောင်ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ niche tutorial တွေကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်